ကမီတော်တာရောတန်ရှင်တော်ဝိညာဉ်တော်ဤနာမတော်မြတ်နေအာမင်ဖျားသခင်ဤတင်တို့နေရှိပါစေ။ချလောက်စွာသောညီကိုမောင်နှမပေါင်းတို့ဒီကနေ့ဟာစပတင်ဘာလ29ရက်နေ့တာမန်ကာလ26ချိန်မြောက်တဲ့ခြင်းပဲရဲ့ကြာတဲ့ပရိနိဖြစ်ပါတယ်။တဆက်တည်းမှာပဲဒီနေ့ဟာကောင်းငင်တမန်တော်အချုပ်များဖြစ်ကြတယ်စိတ်မိုင်းကဲစိတ်ဂေဘရဲနဲ့စိတ်ရာဖာအဲရိုရဲ့ဝယ်နေ့ဖြစ်ပါတယ်။ဒါကြောင့်မို့ စိတ်မိုင်းကဲစိတ်ဂါရီရဲ့စိတ်ရာဖာအဲရိုရဲ့နာမည်ယူထားတဲ့သူတွေအားလုံးကိုဟက်ပီဖီးစ်ဒေးပါလို့နှုတ်ခွန်းဆက်သလိုက်ပါတယ်။ဒီကနေ့မှာကြားနာရမယ့်အသက်ပေနှုတ်ကပတ်တော်ကတော့ပထမကျမ်းအနေနဲ့ယာရိကျမ်းခန်းကြီး7ခန်းငယ်ခွန်မ7ထိဖတ်ရမှာဖြစ်တယ်လို့အကယ်၍ဒံယေလကျမ်းကိုယူရင်လဲဒံယေလကျမ်းခန်းကြီးခွန်ခန်းငယ်10ဖန်73မှ14ထိဖြစ်ပါတယ်။ ဧဝံဂေလိကျမ်းအနေနဲ့ကတော့ရှင်ယောဟန်ဧဝံဂေလိကျမ်းခန်းကြီး1ခန်းငယ်50ခုမှ90တိတိဖြစ်ပါတယ်။ယခုဧဝံဂေလိကျမ်းကိုနာယူထောက်ရှုကြပါစို့။ယေရှုသည်မိမိထံသို့နာသာနာယေလာနေသည်ကိုမြင်ရင်ကောက်ချစ်စင်လဲခြင်းနှင့်ကင်းသောဣသရေလလူမျိုးစစ်စစ်ကိုကြည့်ရှုကြလောဟုသူအားယဉ်ညွန့်၍မိန့်တော်မူ၏။နာသာနာယေကလည်း ကိုရောဒီကျွန်ုပ်ကိုမြည်ခဲ့သူတည်တော်မူပါသည်ဟုမေးလျှောက်လျင်ယေရှုကသင်အားဖိလိပ္ပုမခေါ်မီသင်သည်တေပင်အောက်၌ရှိနေစဉ်ကားပင်သင်ကိုငါမြင်သည်ဟုသူအားပြန်ပြောတော်မူ၏။နာသာနာယေကရာဘီကိုရောဒီဖျားသခင်ဤသားတော်ဖြစ်တော်မူပါသည်ကိုရောဒီဣသရေလလူမျိုးတို့၏ဘုရင်လည်းဖြစ်တော်မူပါသည်ဟုလျှောက်လေ၏။ယေရှုကလည်း တင့်ကိုတည်ပင်အောက်၌မြင်ရသည်ဟုတင့်အားငါပြောသောကြောင့်တင့်ယုံကြည်သလော။ယခုထက်ပို၍ကြီးမြတ်သောအရာတို့ကိုတင့်မြင်ရလိမ့်မည်ဟုသူအားမိန့်တော်မူ၏။ထို့နောက်ကိုယ်တော်ကတင့်တို့အားငါမှန်ဆိုသည်ကကောင်းကင်ပွင့်နေသည်ကိုလကောင်းလူသားဤအပေါ်၌ဖျားသခင်ဤကောင်းကင်တမန်တော်များဆင်းလျက်တက်လျက်ရှိနေသည်ကိုလကောင်းတင့်တို့မြင်ရကြလိမ့်မည်ဟုမိန့်တော်မူ၏။ ယေရှုခရစ်တော်သခင်၏မုံမြတ်သောဧဝံဂေလိကြားတော်ပေတည်။ချစ်လားစွာသောညီကိုမောင်နှမပေါင်းတို့ဒီကနေ့ကျွန်တို့တို့တွေဟာကောင်းကင်တမန်တော်ကြီးတွေဖြစ်ကြတဲ့ကောင်းကင်တမန်တော်ချုပ်မိုင်ကယ်ဂါဘရီယဲနဲ့ရာဖာအဲရိုရဲ့အွဲနေကိုကျင်းပကြပါတယ်။ဒီကောင်းကင်တမန်တော်ချုပ်တွေဆိုတာကဖျားသခင်ရဲ့ကောင်းကင်နိုင်ငံတော်မှာကောင်းကင်တမန်နေအများကြီးရှိတဲ့အထက်ကသူတို့တွေက အကြီးဆုံးအုပ်ချုပ်သူခေါင်းဆောင်များဖြစ်တယ်လို့ကျွန်တော်တို့ယုံကြည်ကြတာဖြစ်ပါတယ်။ကောင်းကင်တမန်တော်ချုပ်မိုင်ကယ်ဆိုတဲ့နာမည်ရဲ့အဓိပ္ပာယ်ကတော့ဖျားသခင်နဲ့မြည်သူတူနိုင်အန်နီဖျားသခင်ကိုမြည်သူတူပြိုင်နိုင်အန်နီဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ဂါဘရီယဲဆိုတဲ့နာမည်ရဲ့အဓိပ္ပာယ်ကတော့ ဖျားသခင်ရဲ့သတင်းစကားတော်ကိုတည်ဆောင်လာပေးသူဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ကောင်းငင်တမန်တော်ရာဖာအေးနာမည်ရဲ့အဓိပ္ပာယ်ကတော့ကုသခြင်းဖျားသခင်ရဲ့ကုသခြင်းဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ကျွန်တော်တို့ငယ်ငယ်ကဖျားစကားတင်နေချိန်မှာကြားခဲ့ဘူးလား။ဘုန်းတော်ကြီးတွေတီလာရှင်တွေကသွန်သင်ပြသခဲ့တဲ့အချိန်မှာကြားခဲ့ရတာကဖျားသခင်က ကဘာလောကကြီးကိုမဖန်ဆင်းခင်မှာကောင်းငင်တမန်တော်တွေကိုအရင်ဦးဆုံးဖန်ဆင်းခဲ့တယ်ဆိုပြီးတဲ့နောက်ကြားခဲ့ပူပါတယ်။ပရောဖက်ဒံယေလကျမ်းခန်းကြီးခွန်မှာတွေ့ရတာကတော့ဖျားသခင်ရဲ့မျက်နာတော်မှာမီးရောင်ကြီးတွေကထွက်ပြီးတဲ့နောက်တကယ်ကိုတကိုးကြီးမားတဲ့ပုပ်ကိုကြီးတူဦးဖြစ်တွေ့ရတယ်။အဲ့ဒီမှာဖျားသခင်ရဲ့ရှေ့မှာညာစွာသောသူတွေကအမှုတော်ဆောင်ရွက်ပြီးတဲ့နောက်နေကြတယ်။ ကရေအသင်ချေမကရှေ့တော်မှာခစားနေတဲ့ကောင်းငင်တမန်တော်တွေလည်းရှိနေတယ်ဆိုပြီးတဲ့နောက်ဖော်ပြထားတာတွေ့ရပါတယ်။ဒါဟာဒံယေလပရောဖက်ကြီးယာရိတ်ယူပါယုံမှာမြင်ခဲ့တဲ့အရာဖြစ်ပါတယ်။ဆိုလိုတာကဖျားသခင်ဟာကောင်းငင်နိုင်ငံတော်မှာကောင်းငင်တမန်တော်ဂရေအသင်ချေမကများပြားတဲ့မရေမတွက်နိုင်လောက်အောင်များပြားတဲ့ကောင်းငင်တမန်တော်တွေကိုလည်းဖန်ဆင်းထားတယ်ဆိုတာကို ဖော်ပြနေတာဖြစ်ပါတယ်။ဖျားသခင်ကမူလအစကကောင်းငင်တမန်တော်တွေကိုဖန်ဆင်းတဲ့အခါမှာဂရေအသင်ချေမကများပြားတဲ့အရေအတွက်နဲ့ဖန်ဆင်းခဲ့တဲ့အပြင်
Kaungin Tamanori A Long De Ma A Chow Pine Tamano Chow Kaungin Tamano Chow Liba Gu Kan Akirab Chibare Ari Libare Ma Dabaga Digini Puero Jimbare Tema Mabau Ari Mabare Dabago Lucife Lu Kobare Egaro Piad Kinga Kaungin Tamano Chow Liba Pansinke Bidena Ari Libare Ma The Go Achizo Ne ပြားကင်ရဲ့ညံတော်ရဲ့တဝက်ကိုယ်တော်ပိုင်ဆိုင်နေဆိုတဲ့ပုဂ္ဂိုလ်ကတော့ဒီကနေ့ပွဲနေတဲ့မှာပါဝင်ခြင်းမရှိခဲ့တဲ့လူစီဖဲပဲဖြစ်ပါတယ်လူစီဖဲဆိုတဲ့နာမည်ရဲ့အဓိပ္ပာယ်ကတော့အလင်းရောင်တောက်ပါနေတဲ့သူလို့အဓိပ္ပာယ်ရှိပါတယ်အဲ့ဒီကောင်းကင်တမန်တော်ချုပ်၄ပါးထဲမှာလူစီဖဲဟာတကူအကြီးဆုံးဖြစ်ပြီးတဲ့နောက်အယံဝါတောက်ပါဆုံးဖြစ်ပြီး มิมิโกโกจี้บีมานะถ่องลวาเกเรงัมมาตะลောက်จิตะโกจี้บีเดนาวง่าเยน่อมมาเลก้าวเงินตะมันโดริอะมยาจีฉิณีเดจี้ตั่วง่าหาลုံลောက်บีบ้าจอมมุลุง่าพะยาทะคินโกอะสีคันณียะมะเลโซบีเดนาวพะยาโกสั่นจินบะปิゅเคพะยาทะคินโกเปียนบีเดนาวอาคันเคบาเรดะจอมมุก้าวเงินมาสิปวยจี้ผิดเดโซบีเดนาวดิกะนี้ ဖက်မဲ့ญาရိကျန်ခန်းကြီးဆက်နေမှာတွေ့ရပါတယ်။ကောင်းကင်မှာစစ်ပွဲကြီးဖြစ်တဲ့အခါမှာလူစီဖဲဟာဘုရားသခင်ကိုစံကျင်ပြီးတဲ့နောက်တိုက်ခိုက်တဲ့အခါကျတော့ဘုရားသခင်ဘက်ကနေပြီးတဲ့နောက်ကောင်းကင်တမန်တော်ချုပ်မိခာအဲကနေပြီးတဲ့နောက်ပြန်လဲတိုက်ခိုက်တွန်းလှန်ခဲ့ပါတယ်။ဒီခါမှာလူစီဖဲဆစ်ရှုံးပြီးတဲ့နောက်လူစီဖဲနဲ့အတူပါဝင်ကြတဲ့ဒီကောင်းကင်တမန်တော်ဆိုးသွင်းတဲ
Tamanojo, Nyaye, Puenigo, Genodo, Jimba Jare Kama, Lucifeha, Bawimbu, Machido Vene. Digni Piadikinye, Amurogo, Dawan Jizuane, Tisa Shizua Tansaunide. Gangwin Tamanojo, Mikae, Gabriene, Rafa Ero Gobe, Lemia Ta, Gobu, Jimba Nijara Pjabari. Digni, Ewangli Jama, Bian Pidenao, Pachide Kajarole. The king could dog a natane ego, then bure zagaliha. Gang in nang no ma, piadkin ye gang in temanoriha, ludari gang jo dre, amuro tani jare, srago, hobiani de chelli, duyabare. Then ua nga mansudiga, gang in puini di gulagong, ludaye poma, gang in temanomia, sinia telia shini di gulagong, then no, ninjaya le mi, so be de now, gropia. ပြောတဲ့စကားလေးဖြစ်ပါတယ်ဒီကျမ်းချက်ကလေးကိုမြင်တဲ့အခါမှာကျွန်ုပ်အနေနဲ့ကဘာဦးကျမ်းမှာရှိတဲ့ယာကုပ်ရဲ့အကြောင်းကိုသွားပြီးတဲ့နောက်တတိယမိပါတယ်ကဘာဦးကျမ်းမှာဣဇက်ရဲ့သားယာကုပ်ဟာသူ့အကိုကြီးသူ့ကိုလိုက်ပြီးတဲ့နောက်တက်တဲ့အတွက်ကြောင့်ထွက်ပြေးခဲ့ရပါတယ်အဲ့လိုထွက်ပြေးပြီးတဲ့နောက်တနေရာမှာကြောက်တုံလေးတစ်လုံးကိုခေါင်းအုံးပြီးတဲ့နောက်သူမောပြီးအိပ်ပျော်
ตัวสีเดียร์นี่อาทิตย์จ้าลาลาโก้ดูยาบาร์เลยอะไรลีกาจีเย่พูดถึงมาอาทิตย์จีวาจีปกติก็ทายเลี้ยสีเดียร์ปีเดียร์ข้ามาก้าวเงินจะมาโนลีกาอะไรลีกาบ่มาแต่ชัวร์ยี่จีบอกันเนี่ยปีเดียร์น้าก้าวเงินกูเปลี่ยนไปอะไรลีกาใจจะตัวลาโก้ดูยาบาร์เลยแต่ชัวร์ก้าวเงินจะมาโนลีจารอ อะไรลีกาจีทำไมก้าวเงินกันนี่ปีเดียร์น้าหนีบอกกูเส้นลาลาโก้เลยตัวตุ้ยเขียบาร์เลยเอลูเอ็มม์เนี่ยแม่เขยเลยจากกูเย่เอ็มม์กลีฮาที่กันนี่น่าท้าน่าเอโก้แต่เข่งกูจบเยอะเลยอพยพยันเนี่ยฮะเสสมูสีนี่เลยสุดเลยเชฟจีบาร์เลยแต่เข่งกูจบที่นี่เยอะละก็ลูดายเอ๋ปอมาก้าวเงินจะมาโนมยาเส้นเลียดเดลียสีนี่ดีกูเต็นโนมียาลีเมสุดเลยเชฟจีบาร์เลย แต่เขาก็จะยืนอยู่นั่งก็อยากก็ยังไม่เท่ามาก้าวเงินก็หนีไปด้วยเมจีก็หนีก้าวเงินก็เสียด้วยท่าเร่อะไรลีกาจีฮะมีกูรันพี่เดสรักกูพบยานี่จิมชิบาร์เร่แต่เขาก็จะหาก้าวเงินสู้เจสรักกูก้าวเงินก็หนีเมจีย่าอ๋อเมจีก็หนีสู้ดาวน์นี่ก้าวเงินก็ย่าอ๋อตัวจำปีเร่ลีกาจีพี่เดอะไรลีกาจีบอกมา
ကျွန်တော်တို့ရဲ့ဆုတောင်းမေတ္တာတွေကိုတေဆောင်သွားပြီးဖို့အတွက်သခင်ခွတ်တော်ဒီဟုသောလေကားကြီးတိုင်းကောင်းငင်တမန်တော်တွေဟာအဖဖျားသခင်ထံကိုပို့ဆောင်ပေးကြတယ်။တဆက်တည်းမှာပဲအဖဖျားသခင်ထံမှာယေရှုကောင်းကြီးတွေကိုအဲ့ဒီသခင်ခွတ်တော်ဒီဟုသောလေကားကြီးတိုင်းကျွန်တော်တို့ရဲ့ဒီကဘာမြေပေါ်ကိုကောင်းငင်တမန်တော်တွေကတည်ယူပို့ဆောင်ပေးလာတယ်။အမှုတော်ထမ်းနေကြတယ်ဆိုတဲ့အတိတ်ပဲဖ
ကျွန်တော်တို့စိတ်ကူးရင်ဖော်ထုတ်ထားတဲ့အရာမဟုတ်ဘူးတကယ်ပဲရှိတဲ့အရာတွေဖြစ်တယ်ကျွန်တော်တို့တူးချင်းစီမှာလဲကျွန်တော်တို့ကိုစောင့်ရှောက်ဖို့ကိုစောင့်တကြားလေးတွေကိုဖျားသခင်ခံထားတယ်နေရာအသီးအသီးမှာလဲဖျားသခင်ကလူတွေအတွက်ကောင်းကျိုးပြုဖို့ရန်အတွက်ကောင်းငင်တမန်တော်တွေကိုနေရာချထားပေးလျက်ရှိတယ်ကောင်းငင်တမန်တော်တွေအဖြစ်ဖျားသခင်ဟာကျွန်တော်တို့ကိုအမြဲတမ်းပဲကောင်းကြီးပေးတယ
ကျောင်းမြတ်ဖြစ်တဲ့မိခာအေရာဖာအေနဲ့ဂါဘရီအေလိုကိုဂုံပြုရင်းနဲ့ကောင်းငင်တမန်တော်ရုနှင့်အတူတနေ့တနေ့ကောင်းငင်ဘုံမှာစံစားနိုင်ဖို့ရန်အတွက်ဖျားသခင်အားဂျေဇုတော်ချီးမွမ်းရင်းဝမ်းမြောက်ရှင်လန်းစွာပွဲတော်၌ပါဝင်ကြပါစို့လို့လို့ဆိုတည်ပေးရင်မျှဝေပြလိုက်ပါရယ်အလုံးစုံကိုတက်နိုင်တော်မတော်အနန္တကုရောရှင်ဖျားသခင် ကမီးရောတာရောတန်ရှင်တော်ဝိညာဉ်တော်သည်တင်တော်ကောင်းချီးမင်္ဂလာပေးတော်မူပါစေသော။အာမင်။